အားလုံးပဲပြတာပါ ATT Education မြန်မာကနေကြိုဆိုပါတယ်အခုစပြီးတော့သင်ကြားမယ့်အကြောင်းအရာကတော့ Web Design Basics ဆိုတဲ့သင်တန်းပဲဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော် content တို့ဘာကြီးဒီသင်တန်းမှာဘာကြီးလောက်အောင်မလဲတော့ host ကဘလို့လဲကျွန်တော်ဒီတပတ်မှာဘာကြီးသင်ရမလဲ exercise တွေရှိမှ assignment တွေရှိမှ host ကတော့ ATT Education မြန်မာ online.myeducation ပေါ့တော့သူရဲ့ဆောင်ပုဒ်ကကြတော့ချိန်တိုင်းချိန်တုံးမှာရှိဖို့ ATT Education.com မှာပညာသင်ဆိုโอเคအဲ့တော့ဒီထဲမှာသင်ပြီးွားလို့ရှိရင်အကောင်တော့ထိတ်ဆုံးွားရောက်အောင်ပါเนาะဟုတ်တယ်မလားသင်မဲ့လူကဘယ်လိုလဲဆိုတော့ဆရာအောင်ဒီတက်မှာဖြစ်ပါတယ်ကျွန်တော်တို့စာရီဘာရီမေးခြင်းနဲ့ project တွေဘာရီပို့ရမှာရှိရင်ကျွန်တော်တို့ဒီအောက်က email ဖြစ်တဲ့ info@attteducation.com ဆိုတဲ့ email ကိုကျွန်တော်တို့ကပို့ပြီးတော့မေးလို့ရမယ်ဟို project တွေဘာရီ assignment တွေဘာရီထပ်မဆိုတဲ့ဒီ email ကိုလာပြီးတော့ထပ်ရမှာပဲ Okay ကျွန်တော် week ပေါ့ week မှာကကျွန်တော်တို့ကဘယ်နှပတ်ရှိမလဲဆိုတော့6ပတ်ရှိမယ်ဒါတော့ဒီဘက်မှာ intro ပေါ့ဒီနေ့ကတော့ intro ရဲ့ HTML ကိုကျွန်တော်ဆွဲရမယ် supply task ပေါ့ Okay နော်နောက်နေ့မှာစပြီးတော့ကျွန်တော်ကုတ်ရေးမယ် HTML CSS ပြီးွားရင်တတိယဘက်မှာ project တစ်ခုလာမယ်ပြီးွားရင် JavaScript သွားမယ် bootstrap သွားမယ်ပြီးရင် project လာမယ်ပြီးရင် website ကိုဘယ်လိုစောင့်အောင်မလဲဒီနော်ပြီးရင် final project domain and hosting ကိုကတော့ set ထဲမှာရေးလိုက်တယ်ဒါပေမဲ့ချားလို့ Google ကနေရှာမယ်ပေါ့နော်Google နဲ့ရှာမယ်ဆိုလို့ရှိရင်ကျွန်တော် domain နဲ့ hosting လို့ဝယ်ရပေါ့အဲ့ဒီဘယ်မှာဝယ်ရလဲဘယ်လောက်တွေရှိတယ်ဘလိုဝယ်ရမလဲဆိုတော့ကျွန်တော်စာဆုံးပြောပြပေးပါမယ်။အဲ့ဒါမှကျွန်တော်တို့ရှိမှလာပြီးတော့ဝယ်မယ်ဆိုလို့ရှိရင်လည်းကျွန်တော်သင်တန်းသားဆိုရင်ပေါ့နော်ကျွန်တော်သင်တန်းမှာတက်ထားရတူဆိုလို့ရှိရင်ဈေးသက်သက်သာနဲ့ကျွန်တော်ပြန်ရောင်းပေးပါမယ်။ဒီမေးစံများရှိလို့ရှိရင်အောက်က comment မှာဖြစ်ဖြစ် email ပဲဖြစ်ဖြစ်ကျွန်တော်တို့ outline.myeducation messenger မှာဖြစ်ဖြစ်လာပြီးတော့ mail ရပါတယ်။ Okay ။အားလုံးကျေးဇူးတင်ပါတယ်။နောက်ထပ် video မှာပြန်တွေ့ကြပါမယ်။